အားလုံးပဲတက္ကသမားတွေဆရာတော်တန်ဃာတော်ညီတော်နောင်တော်များမင်္ဂလာပါအားလုံးအခုကြည့်ရတော့မြန်မာနိုင်ငံမှာညတကောင်ရံအချိန်ပေါ့နော်ည12 နာရီဖြစ်နေဘုန်းတော်အခုဒါကိုလံဘီယာမှာပါSouth Carolina State ကိုလံဘီယာဒီမှာလည်းရှိရတယ်ဝင်လေးလာလို့ရတယ်နော်တွဲတယ်တယ်ပါရနော် South Carolina State ကိုလံဘီယာမြို့ပေါ့နော်အခုကမြို့ထဲကိုဘုံတို့တွားလေးလာမှာပေါ့နော်နောက်ရက်ဒီမှာတော့ဒီကကိုလံဘီယာဂဗနာနဲ့ဘုံတို့မီတင်တွေရှိပါတယ်သာသနာရေးကိစ္စတွေသာသနာမျိုးလုပ်ငန်းတွေအတွက်တိုင်ပင်ဆောင်ရွက်ရမှာပေါ့အခုကတော့သူတို့ရဲ့ချက်ကြောင်းတွေနဲ့လောလောဆယ်ပနာမဒီကကိုလံဘီယာဒီကSouth Carolinaဂဗနာနဲ့မတွေ့ခင်မှာနည်းနည်းသူတို့မျိုးတွေကိုဘောလေးလာကြီးထွက်တာပေါ့အခုနေဆောင်ဖုံးပြီးတော့မက်ဆီကန်ရိုးရာစားစာလေးတက္ကသမားတွေကတ်တာနဲ့မက်ဆီကန်ရိုးရာစားစာလေးဖုံးပေးရင်းနဲ့ဘုံတို့မြို့တွေကိုသွားမှာပေါ့နော်ဘုံကပီယာအိမ်ကတော့မြို့ဘေးကအဲ့ဒီရေကန်ကြီးနားမှာဆိုတော့လေအခုမြို့တွေကနိုင်ဝက်ဝင်ကျင်လောက်သွားတယ်လို့သိရပါတယ်ဘုံတို့အခုဒီနေ့တော့ဝက်တာအရန်ကောင်းပါတယ်မနေ့ကလုံးဝနေအောင်မမြင်ရဘဲနဲ့အရန်အေးနေတာပေါ့အခုတော့ဝက်တာကောင်းပါတယ်ဒါဘုံတော့အမေရိကန်နိုင်ငံရဲ့တောင်ပိုင်းပဲရောက်လာပြီပေါ့South Carolinaဒီကနေဆက်သွားရင်ဂျော်ဂျီယာအဲ့ကနေဖလော်ရီဒါရောက်ပေါ့နော်ဘုံတော့နောက်ရက်ဒီမှာတော့ခီးတွေထပ်ဆက်ရအောင်မယ်လောလောဆယ်တော့ဒါကိုလံဘီယာနိုင်ငံမဟုတ်ဘူးနော်ကိုလံဘီယာစီးတီးဖြစ်ပါတယ်ကိုလံဘီယာအစားဘိုးလည်းကိုလံဘီယာဆိုတော့ကြည်နေဒါကိုလံဘီယာဒေါင်းတောင်းသူတို့ကမြို့ထဲကိုဒေါင်းတောင်းလို့ခေါ်တယ်နော်သူတို့ရဲ့ယူရလေးကမြို့လေကောင်လေမြို့လေကောင်သူကဒေါင်းတောင်းဆိုဒါဘုံတို့မြို့ထဲမရောက်သေးဘူးပေါ့နော်အားလုံးတရားဓမ္မတွေလည်းဘူးတုတပေါ့ဘုံတို့အတွက်လည်းခီးသွားမှတ်တမ်းလေးအနေနဲ့ရိုက်ပြတာအခုလောလောဆယ်တော့ဘာမှမရှိသေးပါဘူးအခုတော့ဒီနေ့ခေးရန်တရားဟောဆရာနာမည်ကြီးခေးရန်တရားဟောဆရာနာမည်တော့ဘုံတော့ပါဇက်ပြလေးမေ့သွားပြီထားပါတော့ဝင်ရောက်ရင်ပြန်ပြောပြမယ်အဲဒီခေးရန်တရားဟောဆရာကြီးရဲ့နေရာတွေနဲ့မြို့တဲ့ကန္နာတည်တင်တာလေးချို့ဟာလေးတွေဘုံတို့တော့ရောက်လေးလာမှဖြစ်တယ်ဒီကSouth Carolinaအစိုးရကဘုံတို့ပေါ်ကျေးဇူးများပါတယ်ဘုံတို့ပေါ်မှာအဲ့ဝတ်လည်းကြည်ပါတယ်ဝါရှင်တန် DC ထဲမှာလေးလာရေးနေရာဥမင်နေသူတို့ရဲ့ဘုံတို့ USA အစိုးရရဲ့လွှတ်တော်တွေအရေးကြီးတဲ့တာမန်ပြည်သူတွေလာရောက်လေးလာခွင့်ပိတ်ထားတဲ့နေရာတွေကိုသူတို့ဒီ South Carolina အစိုးရရဲ့ထောက်ခံမှုနဲ့ပေါ့နော်အဲဒီထောက်ခံမှုနဲ့ဘုံတို့တွားရောက်လေးလာခွင့်ရခဲ့တယ်ပေါ့အခုတော့South Carolinaအစိုးရနဲ့ဒီကဂဗနာနဲ့တွေ့ရမှာပေါ့သူတို့ကပြည်နယ်တွေကိုကိုယ်ပိုင်အုပ်ချုပ်ခွင့်ဒေသတွေပေးတာဆိုတော့လေသူပြည်နယ်နဲ့သူဘယ်လိုမျိုးရှိတာပေါ့နော်ပြည်နယ်တွေမှာသူတို့ရဲ့ law တွေမတူကြဘူးပေါ့သူ state နဲ့သူ law နဲ့သူဂဗနာနဲ့သူပေါ့အခုဒီပြည်နယ်ကကြတော့မွေးဆေးကြောက်ကိုသုံးဆွဲခွင့်ပိတ်ထားတယ်တဲ့ဒီSouth Carolinaလေဆေးကြောက်ကိုသုံးဆွဲခွင့်ပိတ်ထားတဲ့နေပြည်နယ်ပေါ့နော်တချို့ပြည်နယ်တွေဘုံတို့ဗာဂျီးနီးယားဆိုရင်ဆေးကြောက်သုံးလို့ရတယ်နော်ဘုံတို့ဗာဂျီးနီးယားဆေးကြောက်သုံးတယ်ဒီမှာတော့ရင်ဒီတော့ဖမ်းဒီမှာဆိုရင်ဖမ်းမယ်ဒါအမေရိကန်နိုင်ငံဆိုပေမဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်ဒေသတွေသူ့ပြည်နယ်နဲ့သူဒါလေးကလည်းဘုံတို့ဘူးတုတာပေါ့တိတာပေါ့လေအရင်ကတော့ဒါကိုတွေ့ကြုံခဲ့ရတဲ့ဘူးတုတာလေးဘုံမျှဝေတာပေါ့နော်ဘုံတို့တိရတာဘုံနဲ့
လောနဲ့တူဘုံတို့ဘန်ကောက်ကတော့မူရစေတုံးခင်ရသွားပြီနော်ဘန်ကောက်ကတော့မူရစေးကြောက်30ခွင့်ရှိတယ်ဒါဘုံဒါကပီယာကြီးကားမောင်းရှေ့ကားတစ်စီးကပီယာဖြစ်ပါတယ်ရှေ့ကားတစ်စီးကပီယာသူကဘုံတို့ရှေ့တစ်စီးနှစ်စီးသွားတာပေါ့နော်ဘုံတို့မျိုးရဲကိုသွားပါပြီအဲကြတော့ဒါဘူးတုဒပေါ့နော်ဖုံနဲ့အတူတူသွားလေးလာမယ်အိတ်မပြောသေးတဲ့သူတွေတရားဓမ္မတွေမြန်မာနိုင်ငံကတရားဓမ္မတွေပေါ့ပြည်ပကတရားဓမ္မတွေကတော့တော်တော်များများရောက်ဖို့လေးလာဖို့ကြောက်တာပေါ့နော်ဒါမြန်မာပြည်ပတရားဓမ္မတွေလည်းမရောက်ဘူးသေးဘူးဆိုရင်လေးလာပေါ့လိုက်ကြည့်ပေါ့နော်မကြည့်တယ်လည်းကြော်သွားပေါ့နော်အခုမြန်မာပြည်ကတရားဓမ္မတွေဘာရလို့တော့မဟုတ်ပါဘူးဒီမြန်မာနိုင်ငံကအထင်ကြီးစိတ်နဲ့ကြည့်ဖို့မဟုတ်ပါဘူးနော်ကောင်းတာလေးတွေဘူးတူတာယူရတာပေါ့မကောင်းတာတွေပယ်ပေါ့ဒီသဘောပါပဲပြည်ပနိုင်ငံတွေဆိုရင်အထင်ကြီးတဲ့စိတ်ကြီးနဲ့ကြည့်ဖို့ပြတာလည်းမဟုတ်ပါဘူးဘုန်းတို့လည်းအထင်မကြီးပါဘူးအထင်လည်းမသေးပါဘူးနော်ဒါပေမဲ့ကိုယ်နိုင်ငံမြန်မာနိုင်ငံတော့ဒီလိုမျိုးတွေဖြစ်ခြင်းနဲ့ဒီထက်တိုးတက်စေခြင်းနဲ့ဘုန်းတို့ရဲ့စိတ်တော့ရှိပါတယ်ဒီနိုင်ငံကအဲ့လိုမျိုးပေါ့နော်သူတို့ရဲ့ law တွေကမူရစေသူတပည့်စေးကြောက်ပေါ့နော်တုံးခွင့်မရှိတယ်မှာခြေပန်းလေးတွေပွင့်နေတယ်နော်ခြေပန်းလေးပွင့်နေပါတယ်ခြေပင်လေးတွေပွင့်နေတယ်တွေ့ရနော်မှာခြေပင်လေးတွေတိလေးပြူးလင်ကိုလွမ်းသွားပါပြီပေါ့နော်ပြူးလင်မှာလည်းခြေတွေပွင့်နေပြီအော်မီးပွိုင်းနဲ့ခြေပင်နဲ့တွေ့သွားပြီကြည့်ရစေအနီးကရိုက်လို့ရနီးကဆောင်းဆွဲပြီးရိုက်လို့ရပြီခြေတွေဟိုနောက်မှာလည်းရှိတယ်ခြေဒီနောက်မှာလည်းခြေတွေနော်မီးပွိုင်းနဲ့ခြေနဲ့တွေ့တော့ဒီမှာဘာလို့ပွင့်လဲဆိုတော့ဘုံတို့မြောက်ပိုင်းနဲ့ဝါရှင်တန် DC နဲ့ဆိုင်ဒီမှာနည်းနည်းလေးအေးပေါ့တယ်အေးပေါ့တော့ခြေပွင့်တယ်နောက်တစ်ခုထူးခြားတာလေးကလေဘုံတို့မြန်မာပြည်နဲ့ကွာတယ်ဆိုတဲ့လိုမျိုးပေါ့နော်ကွဲပြားမှုလေးတွေပေါ့နော်ထူးခြားတာလေးဒီမှာကြည့်ဒီမှာတစ်ပင်နေလေတရားတစ်ပင်တွေအကုန်6နေရနော်စောဘုံတာတလန်းလုံးလည်းပို့ရိုက်ခဲ့တယ်လေဒီ USA ပြည်နယ်တွေသွားတဲ့အခါမှာတရားတစ်ပင်တွေ6နေတယ်တရားတစ်ပင်တွေကဘုံတို့ဟောပေါ့အရန်အေးတဲ့အတွက်6တာတဲ့သူကလေအရန်အေးလို့6တာနော်တစ်ပင်ဒီမှာပြောလိုက်ပြလိုက်ပေါ့ဘာလို့မပေါ့သူတို့နိုင်ငံဒီကိုလံဘီယာမြို့ကိုလေ့လာအနေနဲ့မှချက်ကြောင်းကြီးတွေနော်လမ်းဝနေရာကောင်းတွေမှာသူတို့ရဲ့ချက်ကြောင်းတွေအများများတယ်ဒီဆောက်ကာရိုလိုင်းနာကသူတို့ကဘာသာရေးမှာသူတို့ရဲ့ခေယံဘာသာမှာသူကလုံးဝ strong ဖြစ်တယ်ပေါ့သူတို့ကအရင် strong ဖြစ်တယ်ပြီးတော့လူမဲတွေကိုလူမဲပြဿနာလေးတွေရှိတယ်လူမဲတွေကိုနေရာမပေးဘူးပေါ့လူမဲတွေကလည်းလူမဲတွေပဲဗျာနော်ဒီမှာဘုံတို့တွေ့ရတဲ့အခါမှာကိုကခွဲခြားတာမဟုတ်ပါဘူးဘုံတို့လည်းနော်ဘုရားသားတော်တွေနော်ဒီကကပ်ပလီတွေကိုခွဲခြားတာမဟုတ်သူတို့ကပ်ပလီလို့ပြောရင်သူတို့သိတယ်အဲကြတော့ဘုံတို့လည်းအကျင့်ပြန်လောက်ရတယ်နှုတ်ကြိုးတယ်မြန်မာပြည်မှာကပ်ပလီနီဂရိုအဲ့လိုပြောအဲ့လိုပြောရင်သူတို့မကြိုက်ဘူးနီဂရိုဆိုတာကြုံတွေကိုခွဲခြားတယ်ဆိုတဲ့စကားလုံးပေါ့နော်အဲကြောင့်စကားပြောတဲ့အခါဘုံတို့တတိထားရတယ်မနော်အပင်လေးတွေ6နေနော်ပင်လေးတွေ6နေစကားပြောတဲ့ကဘုံတို့ဗာတတိထားတယ်လို့ပေါ့နီဂရိုလို့မသုံးအောင်နီဂရိုနော်ကပလီအဲ့လိုမသုံးတော့လူမဲလို့ပဲပြောလိုက်တယ်ကိုယ့်ချင်းပြောရင်လေအဲ့တော့သူတို့လည်းမေးမိတော့မသိတော့အဲ့ကြတော့ဒီစက်ကောလိုင်းနာမှာကသူတို့ကလူမျိုးကြီးဝါဒပြောမှာလုံးဝတော့အမေရိကန်စစ်ဆိုတဲ့စိတ်ပေါ့အမေရိကန်တော့ပိုစစ်တယ်ဆိုတဲ့အဲ့လိုပုံကိုယ်တွေနေကြတယ်ခေယဘာသာကိုခေယသာသနာကိုသူတို့ပို့ပြီးတော့အားကောင်းနေပေါ့နော်ဒီဘက်မှာချက်ကြောင်းတွေအများကြီးတွေ့ရတယ်ဒါသူတို့ရဲ့ထူးခြားချက်လေးပေါ့ဘုံတို့
ဒီဆောက်ကောက်လိုက်နာမှာကအဲဒီလူဖြူလူမဲမှာလေလူမဲတွေကိုခွဲခြားဆက်ဆံတာတော့မဟုတ်ပေမဲ့လူဖြူတွေကပို့ပြီးတော့အရေးကြီးတယ်လူဖြူတွေကပို့ပြီးတော့ပဓာနာကြတယ်ဆိုတဲ့စိတ်လေးရှိတယ်ပေါ့နော်ဒီဆောက်ကောက်လိုက်နာကတော့ဒေါ်နယ်ထရန့်ရဲ့နေမြေပါပဲဒေါ်နယ်ထရန့်မဲအောင်တာဒီမှာပဲနော်ဒီမှာပဲဆိုတော့ဒီကမဲပေးအများဆုံးပေါ့ဒေါ်နယ်ထရန့်ကိုလေနော်မျိုးတဲ့တဖြည်းဖြည်းတော့ရောက်လာပြီဘုံတို့ဒီဆောက်ကောက်လိုက်နာမှာကဒီဘက်ကအဆောက်အဦလာတယ်နော်ဒါလည်းလွတ်တော်အောင်ထင်တယ်သူတို့ဒီပဲဒီမှာကဘုံတို့ဗာဂျီးနီးယားလောက်မအေးပါဘူးအေးတော့အေးတယ်ဗာဂျီးနီးယားလောက်အများကြီးမအေးဘူးအဲကြောင့်အေးနည်းနည်းပေါ်တဲ့တော့ပန်းနေပိုပွင့်နေဒီမှာလေအဲကြောင့်စောစောဘုံတော့မလည်းချက်ကြောင်းကြီးတွေနော်ချက်ကြောင်းတွေအများကြီးပဲတစ်မျိုးလုံးလေဒီကိုလံဘီယာမှာဒါကတော့ဘုံတော့စောက်ကောင်လိုက်နာဆွဲရဲ့သူတို့ရဲ့မြို့တော့ပေါ့နော်ကိုလံဘီယာဒါမြို့လေကောင်တော့မရောက်သေးဘူးမြို့လေကောင်တော့ချက်ကြောင်းတွေအများကြီးရှေ့အောင်ချက်ကြောင်းတွေလည်းအများကြီးပဲဟိုမှာရှေ့ကကပ်ပြီးတော့ကားရက်သွားပြီပဲလိုက်ပြမယ်ဒီချက်ကြောင်းကိုလာကြည့်တာထင်တယ်ဒီနော်အဲဆိုတော့ဘုံတို့တူသွားလေးလာပဲလေအော်ဆိုဘုံလိုက်မပိတ်တော့ဘူးနော်ကြည့်မယ်တူသွားကြည့်ကြမယ်ဘူးတူတာသူများဘာသာတွေသူများနိုင်ငံသူတို့ရဲ့ဘာသာလေးလာမယ်နော်โอเคအော်ဆိုတူသွားလေးလာဒီကပ်ပြီးတော့ကြိုင်ခိုင်းမှထင်တယ်နော်အဲအဲ့ဒါကောင်းတယ်ကပ်ပြီးရရိုက်ကားထဲမှာဟီးလွတ်တာနဲ့ပူသွားပြီအရင်ဆုံးပနာမသူတို့ရှိမှာပေါ်ဟောပြောပွဲတွေတရားတွေမဟောခင်မှာလေနည်းနည်းသူတို့ရှိကိုကြိုပြီးတော့သူတို့မသိအောင်နော်သူတို့မကြိုမပြောတာကိုဖုံးလာတာသူတို့ကြိုမပြောတာပြင်းနေအရင်သွားလေးလာဝိုင်းအဆောက်အဦကြီးကောင်းတယ်ရှေ့အောင်အဆောက်အဦကြီးဒါဘုံဒါကပ်ပြရအဖွဲ့တစီဇုံးလေးကိုတိုင်းနော်ဇိုးအဲ့ရလဲဇွဲပေါ့နော်ဒါလေးဆိုရင်ဒီလိုလေးပေါ့နော်ဟိုလိုတညာလေးတော့တတာလေးတော့ပေါ့စောစောပေါ်မြန်သွားတယ်နော်ကြည့်တဲ့သူမူးတယ်နိအတာလေးအဲ့လိုလေးတော့ကပီးရိုက်တော့ကဲကပ်ပါကင်အတွက်ပတ်စံထဲနေပါတယ်ကပ်ပါကင်ပတ်စံပုံစံသူတွေအများကြီးကိုရှောင်းပုံမှာတွေ့တယ်ဘယ်လိုဒီဘက်တော့အကြီးမှာတွေ့ခဲ့သူ့တွေမမရအကြောင်းမှဒီလိုဂရီပါပဲနဲ့စိုက်ရမှာစိတ်ဆိုတယ်နော်စိမ့်ဆိုတော့လုံးဝမသိဘူးအဲ့အပင်တွေလေပွင့်တယ်ဂရီပါပဲဒါအရက်ကဘယ်လောက်ရှိ5ပေနဲ့5ပေ7တက်ဒီပင်တိုင်းဟုတ်တင်ကြအောင်လေနောက်ပြီးဒီဘက်တော့တင်တာဒီကစမ်တာဒီ state အတွက်ကိုကျွန်တော်လုပ်ခဲ့ပြီးဒါဘုံတို့စောက်ကောက်လိုင်းနာရဲ့ဒါ straight ရဲ့ Samtan ဆိုတဲ့အမတ်ကြီးရဲ့နော် Samtan ဟုတ်သူ့ရဲ့အထိမ်းမဲ့ပေါ့နော်ဒီပြည်နယ်ဒီစောက်ကောက်လိုင်းနာ state အတွက်အများကြီးလုပ်ခဲ့ပြီးတယ်ဒါလည်းပေါ်လဲရိုက်ဘုံတို့လည်းရိုက်လွတ်လပ်ရေးအတွက်လွတ်လပ်ရေးအတွက်ဒီစိတ်လွတ်လပ်ရေး
pickens ဘယ်လိုဆိုတာဟို UK ကတိတ်တာနော် UK ကဒီ USA ကိုတိတ်တာတော့မှဒီကလွတ်လပ်ရေးသူ့ရဲကောင်းနေလွတ်လပ်ရေးဒါအမေရိကန်လွတ်လပ်ရေးရအောင် UK ကနေမှန်ပါဗျာ ဆန်းကပုံစံရင်းနှီးကြနေမှာဒါမှလည်းရှင်းပြပါဒါဟိုအာဖရိကတိုက်ကနေပြီးတော့လူမဲတွေကိုခေါ်လာတဲ့အခါမှာလေအဲ့ဒီတော့တင်မောကြီးနဲ့တခါလဲသူခေါ်လာတယ်ဆိုတော့လူတွေထည့်တဲ့ပုံစံလေတင်မောထဲမှာပြီးတော့အပြည့်တော့ဒါတင်မောပုံနေတင်မောပုံစံတင်မောပုံအထိမ်းမှလူမဲတွေအစားဒီမှာလူမဲလုံးဝမရှိဘူးနော်အာဖရိကတိုက်ကနေဖမ်းလာကျွံနေပေါ့နော်လူမဲတွေကိုဒါတင်မောပုံမှာလုံးဝအပြည့်ကိုတည်တာတင်မောလူမဲတွေတောင်အဖရိကကနေဟောလာတဲ့မှတ်တမ်းနဲ့အဲမှတ်တမ်းတယ်ကျမဗျာပန်းလေးသူတို့ပြီးတာနော်သူတို့ Oh which one okay this ဒါပါတော့မယ်ဒါကသူတို့လာတဲ့နေရာကကြောက်တုံးတယ် you can explain it ရှင်းပြတော်တော်ကြီးอ่ะဒီကဟိုမြန်မာလိုရှင်းပြ Okay you know this is like the rocks from the this is Senegal, this is Africa. Senegal, yeah, and then they bring it over here during like way back. Way back, and then it's like during the slave trade. Slave trade. Slave ship was there. And Charleston was a big port for slave trade. Yeah, so and then. အကြီးဆုံးကျော်ဒါကျွန်းကကြောက်တုံးနေအမှတ်တရနော်အဲ့ဒီကောင်းလားအကြီးဆုံးကျော်ဈေးရ Charleston မှာရှိတယ်ဒီ state Charleston မှာအဲ့ဒီနေရာလူတွေပါလာဒါနေမြေတွေကစုံးနေကိုသူအမှတ်တရဒါ American တနိုင်ငံလုံးမှာဒီလိုမောင်းနေမှာဘာမှမရှိဒီမှာပဲရှိဒီကအစုံဆုံးပဲဩကောင်းနော်တေချာမှတ်တမ်းတင်ရမယ်ကောင်းတယ်အဲ့မှာကြည့်ဒါတွေရောရိုက်ဒီမှာစေဒီဒါစေဂါနာဂါနာစုံးဒါဂါနာဒါတိုက်ပြဆီးရီးယားဒါပဲရလဲဆီးရီးယား Yeah, precious stone. Precious stone there. ဒါကြတော့စီနီဂေါကကြောက်တုံးဒါဟောဖို့တယ်လူမဲတွေနော်လူမဲတွေသူတို့ပါလာတဲ့နေရာတွေကသူတို့တွေအမေရိကန်အကုန်လုံးပတ်သိမ်းလာတယ်အဲ့ရနေသူ့နိုင်ငံကိုကျွံခေါ်ခဲ့တယ်ဒါကြတော့ကွန်ဂိုစုံးကွန်ဂိုစတုံးဒီမှာတိုက်ဒီကိုကြည့်ဒီကနေဒီမှာကြည့်ဒီကနေဒီလိုလာတယ်ဒီမှာဂါနာနိုင်ငံကနေဒီမှာတောင်အာဖရိကကနေယူလာတယ်ဒီမှာဆီနီဂေါဟုတ်ပါဒါဟုတ်တယ်စီရာပါခေါ်နော်အဲ့ရနေယူတယ်ဒါဆီနီဂေါအဲ့နိုင်ငံတွေကကြောက်တုံးတွေကိုအမှတ်တရအဝေးလဲရိုက်အနီးလဲရိုက်တယ်နော်မှတ်တာဟိုပါရောအဲ့ဒါတခါကြီးရှင်းပြအောင်ရှင်းပြအောင်ဒါရှင်းပြဟုတ်ကဲ့ပါရှင်းဘာမှမလုပ်လို့ရှင်းဒီကြောက်တုံးကဟိုoh sorry တက်ဒီဘက်ကိုယူတော့ okay yeah how should I be
Yeah, auction block. Negro အဲ့ဒီရိုက်တာတေးကြတယ် Negro လို့ခေါ်ရင်တော့တရားစွဲလို့ရတယ်ကျုံလို့ခေါ် sell Auction, dude. auction It's where they sell the slaves. And then သူတို့ကျွန်းနေအဲ့လိုရောင်းတယ် ကျုံရောင်းတာနော် တင်လာပြီး တော့မခုံမတင်ပြီးတော့ လေးလည်းဆွဲတာပေါ့နော်ကျုံရောင်းတာ ဟိုဟာရှိတယ်လေ ကျုံရောင်းတဲ့မှတ်တမ်း လေthem fight တဲ့နေရာလေးအဲ့ဒီလို what they call they the white people what do you mean? Like Confederate? yeah Well, this is a real. It's like one of the biggest back then. The slave. တိုက်တယ်ဆိုရင် One of the big slave ports, dude. အဲ့ဒါပဲချင်း So အဲ့ the ဒါ race. တဲ့ Charleston မှာလေဒီလိုမျိုးသူတို့ခေါ်လာပြီးရင်ဟိုလိုတွေခေါ်လာတာပေါ့ခေါ်လာပြီးရင်သူတို့ရောင်းစားတာတချို့ကမိသားစုလိုက်ဝယ်သွားတယ် ဒါဆိုဒါနော်လင်းများနေတော့သူ့တာတနာပါ တချို့ကျတော့ခွဲသွားတယ်အဲ့ဒီမှာလည်းကွဲကုန်ကြတယ် ပွဲကုန်တယ်ကျုံ အဖေရသက်သက်ဝယ်တယ်အမေရသက်သက်ဝယ်ခိုင်းတယ်ခလေးရသက်သက်ဝယ်ခိုင်းတယ် ကျုံပြူ အဲ့ဒီမှာအရင်ဘဝရရဆိုးတယ် Negro လို့ခေါ်ရင်မဖြစ်တယ် အဲ့ဒါကြောင့်မို့နေပါလေ တနာပါအဲ့မှာဒါတွေလည်းရဒီစာရောရဒီ AD52 ဟာမနက်7:00နာရီအေး ဒါစာရွက်လေဝယ်သွားပြီဆို ကျုံဝယ်လိုက်တဲ့စာချုပ်ကျုံဝယ်တဲ့ဘောင်ချမှာကျုံနေနော်ဒါမိသားစုလည်းရောင်း Yeah. That slave ship. This is when they're on the slave ship. And then this is Harriet Tubman, dude. Harriet Tubman. She lead the slaves. This is Harriet Tubman. Every time I slaves out for. She helped freedom. Yeah, she helped freedom. What's her name? So Harriet, she was a slave. But then when you go to the north, you become a free. They don't have after Abraham Lincoln, he freed the slaves. They made an amendment. So she figured that out. So she ran on feet. She followed the North Star all the way to the north where they're free. So but then she brought people with her. She brought people, and they called it the Underground Railroad. Yeah. How many people with her? She brought a lot of people back to the north. Like a lot. သူကဒါဒီအမျိုးသမီးကဒီဘယ်လိုစောက်ကပဲသူကအနောက်ကထွက်တဲ့ကြည့်ပြီးတော့ဒီလူတွေအကုန်လုံးခေါ်ပြီးတော့မြေအောက်ကနေလူတွေမသိအောင်သွားတယ်အဲ့ဒီအနောက်ဘက်ရောက်သွားရင်သူကဟိုတောင်ဘက်ရောက်သွားရင်လွတ်ပြီ မြောက်ဘက်ရောက်သွားရင်သူကလွတ်ပြီဆိုတော့သူကကျွန်းနေ ဘယ်လိုမျိုးကျုံနေနဲ့သူကအဲ့လိုထွက်ပြေးတာကဲတာပေါ့သူကခေါင်းဆောင်ခေါင်းဆောင်အမျိုးသမီး မြောက်သူကနော် Harriet Tubman. slowly Harriet. And then Tubman. Harriet Tubman ဒီသူကျွန်းနေအများကြီးလွတ်အောင် Abraham Lincoln ကမှလွတ်လိုက်ပြီးတော့လေသူအဲ့ဒီကိုပြေးကြ လွတ်လိုက်ပြေးတဲ့ရှိကိုလင်ကွန်းရှိကိုပြေးကြတယ် So this isအဲ့ဒီဘက်တွေရ a couple years later. မတက်ရလာတယ်ထိုင်ရပြီးတော့ထိုင်တာအနိကပုံ They made it. ဟုတ်ဒီဘက်ကိုလည်းရှင်းနေသူတွေရ They let the segregated people into the ရှင်းနေကြရတိုက်ဒီရောရ so like the war. This is civil war. No, revolution. No, it's civil. Civil war. This is civil war. So this is the first time they let the slaves, like the free slaves, and they let black men in the infantry. This is the first time. But they were their own unit. They didn't let them come with the whites. So there's the only segregated unit. So I see. ဒါအရင်ဆုံးလူမဲတက်မလို့ဒီမှာခွင့်ပြုလိုက်တာပေါ့နော်ဒီ South Carolina လူမျိုး South Carolina ဒီလူမဲတက်မလို့ကိုလူမဲတွေတက်မလို့လည်းဝင်ခွင့်ပြုလိုက်တာဒါထိတ်ဆုံး infantry လူမဲ only တော့မဟုတ်ပါဘူးတဲ့နော်လူမဲ only မဟုတ်ဘူးလူမဲ only အလူဒီ infantry ဆိုဒီတိုက်ရင်စားလူမဲတိုက်ရင်ပေါ့ဒီတိုက်ရင်နဲ့စားခဲ့တာကြီးရုပ်ထူအဲ့ဒီတော့သူကစစ်မှုထမ်းလို့မရဘူးစစ်တဲ့ဝင်ဝင်မရှိဘူးကိုပိုင်စစ်တဲ့ဒီတောင်ဝင်မရှိ This is when the slaves got freed. South Carolina. Proclamation. Lincoln. ဒါအကုန်လုံးကို Abraham Lincoln ကနေပြီးတော့ကျွန်းနေအားလုံးကိုဟိုလက်လက်ခွင့်ပေးတယ်လက်ခွင့်ပေးလိုက်ပြီပျော်သွားတာဒါဆော့ဆော့တက္ကမကြီးမှာဟိုမြေရောက်ထဲလာတဲ့တက္ကမကြီးမှာ She Harriet Tubman. သူကဦးဆောင်ခဲ့တာနော်သူပဲ Harriet Tubman သူတို့လူမဲတွေပျော်သွားတာသူတို့လူမဲတွေကြုံပြင်းနေဆက်တာလင်ကွန်းက Abraham လင်ကွန်းကလွတ်လပ်ခွင့်ပေးလိုက်တယ်ပုံကလူမဲတွေစာရွက်လေးနဲ့
So Okay. it's a lot. ဒါမှန်တယ်နေကောင်းတယ်အဲ့ဒါလေးလိုက်ရ I'll tell you. သူတို့ရောက်တဲ့သူတွေကတတိုင်းရှင်းတာ Okay, so yeah, originally they were slaves, so they couldn't vote at all. They had no rights then. But after they got freed, they tried to they made it harder for them to vote. They couldn't vote. But then after they got freed, they let them vote, but they made it really hard for them. They make them do literacy tests, but they can't read or write. So it's impossible to. And then they made another rule: your grandfather had to be freed for you to vote, but they didn't. There's nobody in. They're all slaves. So then this is the 15th Amendment. vote ပေးတာလေတာမန်ရွေးချယ်တဲ့အခါမှာနိုင်ငံ vote ပေးတဲ့အခါမှာသူတို့ကပြဿနာတွေအများကြီးဖြစ်တယ်ဘာကြောင့်လဲစာမတတ်ဘူးစာမတတ်မ vote တတ်ဘူးနောက်ပြီးတော့သူတို့က stay အဲ့ဒီချိန်ဒီဖိနှိပ်မှုတွေကရှိသေးတယ်ကြော်နေတယ်အရင်ကမဲပေးခွင့်မရှိဘူးအခုမဲပေးခွင့်ရတယ် မဲပေးခွင့်ရတော့လည်းပြဿနာရှိသေးတယ် စာမတတ်တော့ And then so the Freeman's Borough is by this guy right here. I think what's his name? I forgot. But this guy he is the Freeman's Borough. He is basically to help all the အားလုံးတရားဓမ္မတွေဘူတူတာကြည်တာနော် people of color. They help them like read and write, let them get အော် jobs. အဲ့ဒီတော့စာမတတ်ဖြစ်နေတဲ့ This is the organization right here. အဲ့ဒီ Freeman's Borough. Freeman's Bureau ကနေပြီးတော့ Freeman Bureau ကဒီဆရာကြီးကအကုန်လုံးစာသင်ပေးတာ နော် ဒီစာမတတ်တဲ့လူတွေကို စာမတတ်သူလည်းလူမဲပဲနော် သူလည်းလူမဲပဲ လူမဲပဲ What's his name? You don't know? I forgot. I forgot to. I remember. Can I ask you a favor? Can you take a picture for me? Sure. I'll do it. Okay. I'm gonna do a handstand Oh, handstand? on this wall, Alright. and when my feet come off, can you just like stand right here and take my picture? Okay. Does that make sense? Alright. Thank ဒါ you, ဒါ man. ကြီးလေဒီမှာလေဟိုဘယ်လိုမျိုးနိုင်ငံကြီးကဘယ်လိုရှိတယ်လို့ So when you come home, ဘာမှမသိတာ ဘာ ဘာ မှ မှ မ မ သိ သိ တော့ ဘူး ဟောလည်းတင်ခွင့်လည်းမ မ ပေး ပေး တာ တော့အခုအဲ့ဒါ तू သူ က ကစာတင်ရတယ် ပထမအကြောင်းဒီတောင်းခေါင်းဆောင်ကြီးပေါ့ကျောင်းဆရာကြီးပေါ့ Here we go. ဒီတိတ်တယ် Hang on one second. Wait a minute. Give me 1 second. I got you. It ain't that easy. ဒါတမိုက်တော့ဒီ Wait a minute. That ain't good. I gotta do it again. Hang on one more time. Alright, yeah, I got you. ဆရာဘာလုပ်တာအလေးကြီးရယောဂကျင့် Okay. ယောဂကျင့်အလေးကြီးရ All right, hang on. God, I can't fall off. Hold on. ယောဂကျင့်လာလားမသိအလေးကြီးရလားမသိမြန်မာပြည်မှာသေးတာလွတ်လပ်တဲ့နေရာမှာအဲ့လိုလာလုပ်တယ်ဆိုရင်ဒါအကောင်တော့ဖြစ်တယ်လို့ပြောမှာနော်ဟိုခြေထောက်ကြီးနဲ့ခြေထောက်ကြီးနဲ့လာထိတယ်ဆိုရင်သူများအလေးမပြုတဲ့နေရာကိုခြေထောက်နဲ့မထိရဘူးမြန်မာအမြင်နဲ့ဆိုရင် Okay, There we go. that's it. That has to That's it. be. Yeah. Thank you so much for contributing to my day of spirituality. ဒါတမိုက်တော့ပြုလဲတော့ ကဲဒါ ကဲတသားကြီး Okay, so Jim Crow law, this is like, so they got freed, but that didn't mean they were getting treated right. So this is like racism. So they still had laws where like, you know, you could do blackface and then like you could still do stuff to them. Black codes, they made stuff like segregation and then like you can't go to certain restaurants. You can't go to certain restaurants and all that. And then sharecropping is like နေရာလေး sharecropping is when if I'm a farmer and you want to come work with me, they were really poor back then, dude. So I let you work on my, you know, on my farm for how long, and then I'll give you some land. And then, you know, segregation, let me separate. Lynching is when they hang them. And then Plessy versus Ferguson, this was a court case, big court case. This let them this judicial reviewed it, so they let them go back over their make sure they were right. And then yeah, so wait a second ဒီဟာတွေကသူတို့ဥပဒေတွေမငြင်းများခဲ့တဲ့ အဲ့လိုလေရိုက်တစ် မ ကုန် ငြင်းများခဲ့တဲ့ဥပဒေတွေ Jim Crow law တော့ပါလို့ဆိုဒီကောင်ဆိုရင် black coat ဆိုရင်ဟိုစားတဲ့ဆိုင်တိုင်းဝင်လို့မရ ခွဲကြတာ သူတို့ဆိုင်ပဲသူတို့ဝင်ရတယ်ဘယ်စကားစီးရင်သူတို့ကအနောက်မှာစီးရတယ်သူတို့ထိုင်တဲ့အတန်းမှာပဲလူပြောတော့အဲ့ဒီလိုမငြင်းများတယ်ဒါဆိုရင်ဟိုစိုက်ပျိုးတဲ့သမားတွေပေါ့ချစ်တီးတွေလိုမျိုးလေစင်းကားလို့တက်တက်လို့လည်းမပိုင်ဘူးအဲ့ဒါမျိုးဒီဥပဒေတွေကဒီမဲတွေ
လူမဲတွေနှိပ်ကုတ် နှိပ်ကုတ်ထားတဲ့ဥပဒေ အဲ့ဒါတွေအခုမချက်တယ်ပြီနော်ချက်တယ်လိုက်တာ ဒီအရအလွန်ကြောက်စရာကောင်းတဲ့ဥပဒေတွေပဲဒါအသားရောက်ခွဲကြတဲ့ဥပဒေထိတ်ဆုံး Jim Crow ဆိုတာ မတရားဒီမှာတတိုင်းကွာမောပါလို့ Okay So this is when they start getting jobs. This one started let them get jobs and all that. သူတို့အလုပ်ကောင်းနေစပြီးတော့လုပ်လို့ရပြီ ဟိုတက်ရဲ့ဖြစ်လာပြီဟိုကုတ်တွေနဲ့မှာဟိုဒါဂျက်ကစ်တွေဖြစ်လာပြီလူမဲတွေအစ်စ်မြင့်လာပြီလူမဲတွေ No more farm. This is like industrial revolution. Okay သူတို့ကိုအစ်စ်မိတဲ့အလုပ်တွေကိုစတင် တယ်နေရာကောင်းနေပေးလာပြီအခွင့်အရေးတွေ Okay, so Briggs versus Elliott. This was a court case that they challenged the segregation rule there because they didn't let the black people go with the white people in the same school. They separated them away. They segregated them. They didn't like that, so they made a court case. But nothing happened here, did? But this helped make this right here, the Brown versus Board of Education. This is a court case because one of the little girls, Brown, she kept on getting bullied and everything just because of her color. They didn't like that, so they made a court case against the Board of Education, and this made segregation unconstitutional. So now segregation is illegal. So this case can help. Yeah, this case helped make this one success. Yeah. They win. Yeah, they won this one, so segregation is illegal. That's why you can't separate them. Okay, the law, the ဥပဒေကလူပဲနဲ့လူမျိုးခွဲခြားတဲ့စာသင်ခန်းထဲမှာအတူတူသင်လို့မရဘူးပေါ့နော်။အဲ့ဒါကိုမကျင်တဲ့လို့ဒီဥပဒေကိုတရားဝင်နိုင်ငံတော်မှာရင်ဆိုင်တယ်လေ။ရင်ဆိုင်တော့ဒီဥပဒေကမအောင်မြင်ဘူး ရှုံးသွား ။ရှုံးသွားတယ်။ဒါပေမဲ့ဒီဥပဒေရဲ့အထောက်အပံ့အချက်အလက်တွေကြောင့်ဒီမှာ Brown ဆိုတဲ့ကောင်မလေးကအเจ้าမှာအဲ့လိုမျိုးသူအနှိမ့်ခံရအောင်အဲ့ဒီဥပဒေကိုပြန်ရင်ဆိုင်တဲ့အခါမှာဒီကနိုင်တာ Brown အဲ့တော့ तू ကအဲ့လိုတောင်းတာတွေကယူပြီးတော့ထပ်ပြီးတော့တင်သွင်းတော့နိုင်တော့အဲအเจ้าမှာနေခံရတယ်ပွဲတွေရတော့ Good. And this is just them protesting. This is the civil rights era. So now when they protest, they do peaceful protests and everything. It's like Martin Luther King and all that. But yeah, that's about it. This is protesting. So this is the peaceful protest during the Civil War. I mean, no, the civil rights. You know, like Martin Luther King and all that. This is civil rights era. Okay. And this is them peacefully protesting. သူတို့ရင်းချင်းစွာစတာပြကြပြီဒါကအခုစား civil rights ဆိုတာညီမျှတဲ့အခွင့်အရေးပေါ့နေထိုင်သူတိုင်းညီမျှစွာအခွင့်အရေးရဖို့အတွက်ဒီမှာညီတဲ့ Martin Luther King နဲ့ Martin Luther King Jr. တို့ဘာလို့ဒီမှာစပြီးတော့ဦးဆောင်ပြီးတော့ဒါ Junior right Martin Luther King Junior you know Malcolm X and all them Malcolm X အဲ့ဒီစီယာတွေကစပြီးတော့ငင်းချမ်းစွာသူတို့ဆန္ဒပြတဲ့အခါမှာဒီဘက်ရောက်တော့ this part and then this part they just show the success now this is present time ဒီဟာအခုလက်ရှိအခြေကိုပြထားတာ this one too right yeah they made like this like creation of jazz music like they play sports အတွက်သူတို့က jazz music တွေ sports တွေ astronaut ဂျိုးတို့ခွင့်ရတာ တန်းတို့ခွင့်ရပါမလိန်တွေရောလုံးပြန်ရင်တွေရောဂျိုးတို့တွေရောစေပညာရော medicine law sport အဲ့တန်းတို့ခွင့်ရဖို့တော့ဘယ်တော့ အများကြီးစူးစမ်းခဲ့ရလဲဆိုတော့ ဖြတ်ခဲ့ရမယ် အဲ့ရောရှင်းပြတာ Martin Luther King တို့နော်နာမည်ကြီးတွေ basketball သူကပညာရေးကျမ်းမာရေးတရားဥပဒေစောင့်လို့ရေးအာဂါဒ ဒီကောင်ဆိုရင် NASA ဟောပေါ့ chess နော်အမှလည်းဖွင့်နေပါဖြစ်လာပြီနော်အကြီးတွေတိုက်နေလည်းမြင်ပါဒါပြောတဲ့ဟိုတခါကြီးလည်းနော်ဒီမဲလေးဟိုချင်းသေးကြီးချင်းသေးလိုင်းBishop. Bishop. Yeah, Bishop. Yeah. TD Jakes. Yeah, Bishop TD Jakes. I don't know if you're like a tail when poop. Do you know about the steak? Manama 3 ယောက်ကအကူကြီး
Hey, you been there? That's all you got. 다 저거시다. 저거시다. 남의지 저거시다. George Washington right here. 또 담나 소매 또 쓰고. George Washington is military. Yeah, he was a military general. Not general. January. He used to, yeah. January 담나 Can you say about So he was John first a general in the like the Revolutionary War, and then what's it called? They made him the first president of the U.S. English တွေတော့အခုကြောင်မှသူတို့အောက်ရောက်သွားတာဒါကြီးအောက်ရောက်သွားတာဟုတ်တယ်ကြာကြီးတော့မင်းတွေကဆောင်းတော့သူတို့ကကြီးပြီးFreemason ဟိုလေးတွေများတယ်ညားတယ်ဘာတယ်ညာကြည့်တော့ညာကြည့်တော့ 对的，我。ဟိုတကမရတကယူထိုင်ကြတော့မလို့လားကြည့်ဟိုတကမရတကယူကြတော့မလို့ပြင်နေတယ်လို့ပြင်နေမှာအရန်လာတယ်အရွက်ကပန်းပွင့်တော့ချွေချသွားလေအရန်လာတာပဲနော်အရန်ဟိုတကယ်ဟိုအရန်ကြပြဆန်းဖုန်းတို့ရိတ်တာမှာစိုက်ထားတာချင်းဟုတ်တယ်ရိတ်တာယောဂီတွေတော့ပဲများလို့ရပြီယောဂီတွေပဲများလို့ရပြီအရန်လာပဲနော်အရန်လာတာပဲအရန်ကိုကြပြဆန်းတာဟိုဒီပဲအရန်ကြိုက်တာပေါ့လမ်းမာတွေကတွေ့နေတာအရန်လာတာအနီးကကြည့်ပြီးပိုလာတယ်တော့ရွက်လုံးအောင်မရှိတော့ကြာတမျိုးမဟုတ်လားမဟုတ်လေမ
ကြားဒီလိုမပေါက်လေးဒီမှာ ကြားတစ်ပင်ကြီးနဲ့မပေါက်လေရှင်လည်းပေါက်ပါကြားနေလည်းပေါက် ဦးဝင်းလေးနဲ့နေလန်းခါလာပဲ ဘယ်ညမဝလက်ခံတယ် ဦးဝင်းလေးနဲ့နေလန်းခါလာပဲအဲ့ဟိုကကပီယာတွေကတော့ ကပ္ပရရတော့ ဒီနားမှာစုနေတာနော်ဘုန်းတို့ရိတ်တာမှာအပင်လိုက်စိုက်ယူဖျားအောင်အပင်လိုက်လှူပါတယ်ဖျားပြီးရောအရန်လာဒါဒီမျိုးလေးတွေစုံစမ်းပေးကြည့်နော်ဒါအလုံးလုံးဒါအလုံးလုံး တပုတ်ရိုက် မျိုးလေးတွေစုံစမ်းပေးအရန်ကောင်းတာ ဒီနေ့ကောင်းတယ်ဟုတ်ကက်ပြီးကြည့်လေပိုလာလေနော် တော့ရှင်ရောက်တဲ့သူလည်းဒါကြောင့်ဖုန်းတို့ပြူးလေးမှာပေါက်တော့တယ်ဒီဝယ်တာနဲ့ကတော်တော်လေးတူတယ် ပြီးတော့သားကို ဟိုဟာဗမာပြည်ဘက်တော့ပေါက်မပေါက်မသိဘူးနော်မြေပြန့်ဘက်တော့မသိဘူးပြူးလင်တော့တေချာပေါ့ဒီရဝယ်တာနဲ့တူတဲ့အတွက်ပြူးလင်မှာဒီမျိုးမရှိသေးပါဘူးဒါလေးရကားရတော့ဘုံဘုံတို့South Carolina ရဲ့ပြည်နယ်အစိုးရရုံးပေါ့နော်ဘုံဘုံတို့နောက်မှာဒီထဲမှာနောက်ဒီမှာမီတင်ရှိပါတယ်ဘုံဘုံတို့အခုတော့ဒီမီတင်ဒီအစိုးရနဲ့ဘုံဘုံတို့ဒါမချိန်သားသေးဘူးဒါပနာမဘုံဘုံကလာပြီးတော့သူတို့အကြောင်းမကြားသားသေးပဲနဲ့ကြိုတင်လာရောက်လေ့လာတာပေါ့နော်နောက်မှသူတို့နဲ့မီတင်လုပ်ဖြစ်တဲ့အခါကျမှအဲ့ဒီအထက်ထဲမှတ်တမ်းတင်ပြီးတော့ရိုက်ပို့ပေးမယ်ပေါ့နော်အခုကတော့ဘုံဘုံတို့ဒါဒီကအစိုးရအဖွဲ့ကဘုံဘုံလာမှသူတို့မသိသေးဘူးနော်အဲ့ဒါဘာလို့မို့အမှတ်တရပေါ့နော်တော့စေဒီဘက်အပြင်လေးတွေလိုက်လေ့လာတာပေါ့နော်